chapter ရဲ့အစမှာကောင်းမလေးကတချင်းဆိုဖို့ထွက်လာပြီးသူ့ရဲ့နာမည်ကလူမဟုတ်ပဲဆာရာဟန်ဖြစ်တယ်ဆိုပြီးမိတ်ဆက်သွားခဲ့တယ်ဆာရာဟန်ကအသက်18နှစ်ပထမနှစ်ကျောင်းသူဖြစ်ပြီးအသက်ငယ်လေးကလေးကတချင်းလောကထဲဝင်ခဲ့တာဖြစ်တယ်သူမကတေးရတေးဆိုဖြစ်တယ်လို့စနေတတ်မှုအများဆုံးနဲ့14ဘတ်ဇက်တိုက်ပထမနေရာယူထားတာဖြစ်တယ်ဂုံးပါတဲ့ဆာရာဟန်14ဘတ်ဇက်တိုက်ပထမနေရာရရှိမှုအတွက်အရန်အော်ဖို့ကောင်းတယ်လို့ပြောမှာပေါ့ဟုတ်ကျေးဇူးပါရှင်မင်းလေးရဲ့အောင်မြင်နေတဲ့တချင်းရေသူမရဲ့ပုံမြင်ကိုဘယ်လိုမျိုးအကြံရခဲ့တာလဲအိုးကျွန်မကအားတဲ့အချိန်တိုင်းအိမ်မှာရှိတယ်လေအဲ့ဒီတော့ပြင်းတဲ့အချိန်တိုင်းကြပြဖတ်တာမဟုတ်ရင်ပုံမြင်စာအုပ်တွေဖတ်တတ်တာမို့ပါအိုးဒဏ္ဍာရီလာပုံမြင်နေလားဆိုတော့ရေသူမပုံမြင်ကအဲ့လိုအကြံရခဲ့တာပေါ့အိုးကျွန်မရဲ့မန်နေဂျာကနတ်သမီးပုံမြင်တွေမပြောဖို့မှားထားခဲ့တာမေ့သွားတာပဲအိုးဖះကြီးကျွန်မချက်မိပါတယ်ကျွန်မကအရန်ကလေးဆန်သွားလို့လေဆိုပြီးပြောတော့အကုန်လုံးပါးရင်းနေကုန်တယ်အဲ့လိုမဟုတ်ပါဘူးဒါကတော်တော်လေးကောင်းတဲ့ဝါသနာပဲရှင်ကအရန်ကျင်နာတတ်တာပဲအမကြီးကကော်ဖီတောက်ရင်ကြည့်နေပြီအဲ့ဒီလိုဟန်ဆောင်တာကတော်တော်လေးအလုပ်ဖြစ်တယ်လို့ပြောတယ်ပုံမြင်တွေကြပြတွေဟုတ်လားတော်တော်တောင်စောက်ဖို့ပြောတတ်လာပြီပဲမင်းလေးရဲ့ဂီတအမှုပညာလမ်းကြောင်းအပြင်မင်းကသရုပ်ဆောင်အနေနဲ့လည်းနာမည်ကြီးတယ်ဒရမာဇက်ကအသစ်အတွက်ဇက်ဆောင်အသစ်တယောက်အနေနဲ့မင်းလေးကိုရွေးချယ်လိုက်တယ်ဆိုပြီးတော့ကျွန်တော်ကြားမိပါတယ်ကျွန်တော်အထင်ဇက်ကနာမည်ရဲ့ခေါင်းစဉ်ကအိမ်သာတက်ချင်နေတဲ့စေကျော်တက်ပဲဖြစ်ရမယ်ဟုတ်တာပေါ့အဲ့ဒီရိုနီယာမှာကျွန်မအတွက်ကလုံအောင်ကွက်တိကြမယ်လို့ထင်ပါတယ်ရှင်အဲ့ဒီစကားကိုပြောတာခက်မယ်လို့တော့ကျွန်မလုံအောင်ထင်မထားပါဘူးရှင်ဆိုပြီးဟဲ့စောက်ခွေးကောင်လေးနေငါ့ကိုဘာစောက်ချိုးချိုးတာလဲငါကဒီနေရာမှာမင်းရဲ့ boss ပဲကွာဟမ် boss ဘယ်ကလေးကစောက်ခေါ်လို့လဲဆိုပြီးတော့ပြောအောင်ပဲရှိသေးတယ်လူကအာပြေးနဲ့အခုကစပြီးတော့ဟဲ့အရှုံးသမားရဲ့အဲ့ဒါနဲ့ပတ်သက်ပြီးပြဿနာရှိလားနေငါ့ကိုလည်းပဲတက်ဖို့ကူစေချင်လားမကူစေချင်ဘူးလားဟုတ်ကူစေချင်ပါတယ်အမတကယ်တော့ဆာရန်ကတကယ်ဘွားကစိတ်ပစ္စည်းမှုတွေကိုဂိမ်းထဲမှာပဲလဲရလာပုံချနေတာပဲဖြစ်တယ်ဆရာကျွန်တော်ကိုနောက်နေရလားအဲ့ဒီမိမယန်းကြီးကိုဆော်ပြလိုက်စမ်းပါဆရာရဲ့မဟုတ်ဘူးလေငါက OP ကိုဖုန်းထားရအောင်မှာဟာငါကအန်နေနေဖို့လို့တယ်လူကငါနောက်ကလိုက်ပြောစမ်း boss Luke ကြော်ရလဲ boss Luke ငါမကြားရဘူးထပ်ပြောစမ်းဟုတ်ကဲ့ပါ boss ဆိုပြီးပြောနေတော့ US ကစိတ်ထဲကနေသူဒီမာယာတွေထဲမှာပိတ်မိသွားပြီပဲလို့ပြောတယ်ဒီလိုနဲ့နှစ်ယောက်သားကူထဲဝင်လာခဲ့ကြပြီးဟဲ့အတွင်းကနေငါသားတော့ monster တွေကိုတတ်ဖို့လေ့ကျင့်ထားလားတေချာဘောတစ်ခုလေ့ကျင့်ထားတာပေါ့ပြီးတော့ငါအချိန်ကြာကြီးထပ်ပြီးလေ့ကျင့်ဖို့လိုသေးတယ်မှသိခဲ့ရတယ်တကယ်တော့ဘန်နီဘီယာတွေကတကောင်မှမရှင်တော့လို့ပဲဖြစ်တယ် US က monster တွေကိုမသိအောင်ရရင်ပဲဟုတ်တယ်ငါ့ကိုလာမေးရင်တော့ငါကအဲ့ဒါစောက်ကြုံတဲ့စကေးကြီးလို့ပြောမှာဟဲ့အောင်ပါစပိတ်ထားဟာမင်းဘာပဲပြောပါငါနုရမင်းဘယ်လောက်ထိလေ့ကျင့်ထားလဲဆိုရကြည့်ရအောင်ဟုတ်ကဲ့အမအိုးပြောကမှမင်းနာမည်ကငါအခုထိမသိသေးဘူးနော်မင်းရဲ့ဇက်ကောင်နာမည်ကဘာလဲငါမပြောပြရသေးဘူးလားငါရဲ့ဇက်ကောင်နာမည်ကလို့မပြောခင်လူကထားလိုက်တော့ငါမင်းကိုအတွင်းကလို့ပဲခေါ်တော့မယ်အဲ့ဒါကလွယ်တယ်လေအော်ဒါဖြစ်နေငါကိုဘာလို့မင်းနေသေးလဲလို့ပြောတယ်နောက်ကနေချောင်းတီးနေတဲ့ဂျီရာရီရဲ့ကလုံးကသူမကိုတွေးပြီးလို့ပြောတယ်ကျွန်တော်တို့ဘာထပ်လုပ်ရမလဲဆရာငါတို့အဖွဲ့ဝင်တွေအားလုံးကိုဒီတန်းချက်နဲ့မှစုခိုင်းလိုက်ဒီညပဲငါတို့တရားမှတ်တမ်းမှုကိုရယူကြမယ်လို့ပြောတယ်ဒီလိုနဲ့ဘန်နီဘီယာကောင်ကျော်ယူရှိမှပေါ်လာတော့လူကအတွင်းကသွားဆန်းကျော်ရလေအတွင်းကဆိုပြီးတော့ကျော်ရကပြေးဝင်သွားပြီးယာဝါယာဆိုပြီးတော့ဘန်နီဘီယာရဲ့အမွှေးတစ်ပင်ကိုပူဆိုပတ်ဆိုင်ရိုက်ပစ်လိုက်တယ်တေးသေးချာချာအနီးကဆိုကြည့်လိုက်တော့လုံးဝကိုအမွှေးတစ်ချောင်းနဲ့ဖြစ်နေတာတွေ့ရတယ်ဒီလိုနဲ့ဘန်နီဘီယာကမျက်လုံးနှာခေါင်းပါးစပ်ကနေသွေးတွေပါထွက်လာပြီးဘန်နီဘီယာကလည်းကြောင်သွားရင်တစ်ချက်တည်းမသိပဲမှောက်သွားတယ်ဟမ်အဲ့ဒါကအသက်ရှင်နေသေးတယ်ငါလုံနိုင်ခဲ့ပြီငါမသိပဲတက်လိုက်နိုင်ပြီကွာဟာအိုးမင်းကောင်ရသွားပြီပဲမင်းကတတ်မှလာတာပဲအတွင်းကရကျေးဇူးပြုပြီးငါ့ကိုတတ်ပေးပါလို့ဘန်နီဘီယာကပြောတယ်ရုတ်တရက်ဓာတ်ပြစင်းဝင်လာတော့လူကချက်ချင်းသတိထားမိပြီးကြော်ရိုးဆွဲပြီးတော့ဓာတ်ကိုခြေထောက်နဲ့ကန်ထုတ်လိုက်တယ်ဓာတ်ကပန်ရှင်စီပြန်ရောက်သွားပြီးပါမချစ်ရလေးအနေငယ်ထင်သွားခဲ့တယ်တော့ပါပြီတဲ့ကြည့်ရတာမင်းရဲ့ပစ္စည်းအတွက်ငါကျေးဇူးတင်ရမယ်ထင်တယ်ရှင်ကဘာတူလဲအိုးနေငါ့ကိုဝမ်းနေအောင်လုပ်နေတာပဲအခုပြောနေတဲ့သူကတော့ Helson အဖွဲ့ကမန်နေဂျာ Master Kim ပဲဖြစ်ပြီးကျန်တဲ့သူတွေကလည်း Helson အဖွဲ့ကမန်နေဂျာတွေပဲဖြစ်တယ်Helson အဖွဲ့လားမတွေ့ရတာကြားပြီပဲကောင်းပြီလေမင်းတို့ဘာလို့ကိုစောင့်နေတာလဲတိုက်ကြလို့អော်လိုက်တော့သူ့အဖွဲ့သားတွေကရှေ့တက်လာကြတယ်လူကဟဲ့အတွင်းကန်ဒါကအန်ဒီရဲ့များတဲ့နောက်မှပဲနေဆိုပြီးတိုက်ပွဲအနေထားကိုပြင်ဆင်လိုက်ပြီးပထမဆုံးတယောက်အတွက်မျက်ခွက်ကိုခြေထောက်နဲ့မိတ်ဆက်ပေးလိုက်တယ်ပြီးတော့နဲ့အဲ့ဒီမျက်ခွက်ကိုထပ်နေပြီးတော့အပေါ်ကိုခုန်တက်သွားတယ်ပြီးတော့နဲ့တပတ်လှည့်လိုက်တော့အောက်ကသူတွေအကောင်လုံးကတစ်ခုခုကိုမြင်ရမယ်ထင်ပြီးအားရပါရမောကြည့်တော့ယာဆိုပြီးငကပြန်ကန်ချက်ကြီးနဲ့မိတ်ဆက်ပေးလိုက်တယ်ဒီလိုနဲ့လူတယောက်တိုက်ခိုက်တာကိုကြိုကြီးကအထုံးစံအတိုင်းပဲဖြာခင်းပြီးတော့ထိုင်ကြည့်နေခဲ့တယ်ကဘာကြီးမှာဘာကြီးဖြစ်နေတာလဲကွာမိကုံကောင်းပဲဆရာဒါပေမဲ့လက်ရှိအချိန်တွေရတော့တိုက်ပွဲကတစ်ဖက်သက်ကြီးလိုပဲ US ကဒီ Helson အဖွဲ့ကလူတွေက Luke နဲ့ရန်ဖြစ်ခဲ့ကြတယ်ဆိုပေမဲ့ Luke ကပဲသူတို့ကိုလုံးဝအမှောက်သိပ်ပေးခဲ့တာဒါပေမဲ့အဲ့ဒီအဖိုးဒီကအခုထိလည်းမလျှော့သေးပဲအခုထိကိစ္စချေပိုးလာနေတော့ပဲအဲ့ဒီလိုပဲကျွန်တော်ထင်တယ်ကြည့်ရတာမှန်နေတဲ့ပုံပဲအရေးကြီးတာကတော့သူတို့အားလုံးကအားနေကြတယ် Luke ရဲ့ level က20ကျော်နေပြီဒီတော့သူတို့ဘယ်လိုနိုင်မှာလဲဟာဟုတ်တယ်ဆရာသူတို့ကကိုတူတင်ကိုသူပလက်ခဲ့ကြတာပဲအဲ့ဒီအချိန်အဖိုးကြီးကကောင်းမလေးတယောက်နဲ့အတူတူရက်ကြည့်နေခဲ့ပြီးအားလုံးကအစီအစဉ်အတိုင်းပဲအခုသူမောနေပြီးမင်းစလောက်ရှာတော့ဟုတ်ကဲ့ဆရာလို့ပြောပြီးချက်ချင်းပျောက်သွားတယ်ပြီးတော့လူဖျက်အနောက်ကရောက်လာပြီးကာဇူမာရဲ့စတီအကွက်ကိုတုံးလိုက်တာနဲ့ချက်ချင်းအလင်းနဲ့ဖြာထွက်လာပြီးလူဖျက်လက်ပတ်တွေကပျောက်သွားခဲ့တယ်။အိုးဒါကတကယ်ကောင်းတဲ့လက်နက်တွေပဲမင်းကချမ်းသာတာလားဘာလားတခုခုပဲ။ဘာလို့ဒီလိုပြောရလဲဆိုရင်တော့လက်ပတ်ရဲ့တန်ဖိုးကရွှေ10မီလီယံနဲ့9သိန်းရှိနေလို့ပါ။ဟိုသူကနာကတုံးလိုက်တဲ့စကေးကြီးကဘာကြီးလဲအဲ့ဒါကကာဇူမာရဲ့အကွက်ပဲတခိုးတွေတုံးတဲ့စတီစကေးလို့ခေါ်တယ်။ဒါပေမဲ့ထူးဆန်းတယ်ကျွန်တော်သိသလောက်ဆိုရင်အဲ့ဒီစကေးကအဲ့လောက်လည်းမတန်ပါဘူး။ကျော်ရဘသူကဂယူးဆိုင်မှာမို့လို့လဲငါမှကခိုးဘာမှမရှိဘူးလေ။ငါမှကဝေးုံတစ်ခုနဲ့အတွင်းငံပဲရှိတာ။
ကျုပ်တည်းကကြော်ကြီးကမတ်တထိုက်ရပြီးတော့ကြားဆိုပြီးတော့အော်ပြေးပါတော့တယ်။အိုးငါသူ့ကိုမေ့သွားတာပဲသူ့ကိုစိတ်ထဲမထားပါနဲ့သူကမွေးနေတဲ့ကစားသမားတစ်ပဲလို့ပြောပေမဲ့လည်းငမွေးစီကမှခိုးချင်နေတဲ့ကောင်မလေးကတော့ကြော်ကြီးကိုကြည့်ပြီးတည်ရည်ယုံနေခဲ့တယ်။ရော့နေကပြောစရာမကောင်းဘူး။ငမွေးစီကခိုးတာပြောဖို့ကောင်းမှမင်းမသိဘူးပေါ့လို့ပြောပြီးကြော်ကြီးရှေ့ချက်ချင်းရောက်သွားတယ်။ဟေးအချက်လေးနေပဲပြေးမလို့လဲဆိုပြီးလက်ကိုဆန့်လိုက်တော့ကြော်ကြီးကစိတ်တကနေတည်စမ်းအခုချိန်ကအစွမ်းနေဖုံးထားရမယ့်အချိန်မဟုတ်ဘူးဆိုပြီးဒုတ်ကြီးနဲ့ရိုက်ချလိုက်တော့ရုတ်တရက်ဖုန်နေအများကြီးလွင့်လာတယ်ဖုန်နေလွင့်သွားတော့ကြော်ကြီးစီမှာဒုံမရှိတော့ပဲကောင်မလေးစီရောက်သွားပြီးပြည့်စုံတာပဲမင်းရဲ့ဒုတ်ကြီးကအခုငါဟာဖြစ်သွားပြီလို့ပြောတော့ကြော်ကြီးတယောက်ချွေးလေးပြန်လာရင် chapter တစ်ခုပြီးသွားတယ်